ဓမ္မပူဇာဆက်ကခွင့်ပြုတော်မူပါဗျာဒေါက်တာဇိုးဝင်းနိုင်ဒေါက်သက်စုမွင်သမီးမအင်းကြီးရွှေကြီးတမောင်ဖုံးမြတ်ပြီမိသားစုတို့မှသင်္ကန်းနှစုံဆက်ကပါခင်ဗျာသာဓုသာဓုသာဓုဒေါတာဇိုးဝင်းနိုင်ဒေါသက်စုမင်းသမိမအင်းကြီးရွှေကြီးမိသားစုတို့ကပဲကြက်သိန်း80ဆက်ကလူရန်ပေးပါခင်ဗျာကပိယကာရကအဖြစ်ဥချိုလေးမှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ဘုရားတပည့်တော်ပေါ်ဆန်းမွေးဆန်ဆဲအိတ်စီဆဲပုံးပါဗျာသာဓုသာဓုသာဓု
我三妹三 8东西吧皮啊西风西风吧皮啊大路大路大路三来月不可貌面多爱多可爱面妈妈有没大路啊另外的时候呢路为家都得是个路上被我看见大路大路大路三来月固定手机找一路大忙的风险就比我明年没有个见得对这个比我怎么样大路大路拉路跑的跑的三大月五点多级多一路大猫的风险就比我明年没有完将他对三个路上被我看见拉路拉路拉路不是忙多面一度啊一度月不三月多三三面度啊木他列大国做没有慢米米推不是忙大做没有学生没大住嘛这些的这个路上被我看见慢米米推这些的这个路上被我看见拉路拉路拉路国中面来多难模样学习的没大住嘛家的灯是个路上被我的面大路大路大路米给你托努努阿姆塔语乌昂苏摩托苏山达米大祖玛加达丁达当加萨卡路上被我看见大路大路大路一人那一个嘛五角文生多三三面没大路嘛家得等这个路上被我看见南联心被我看见请我见到路三来比如奥米大路这个嘛吧也让那一个马国教文人都上上面啊哭这个马吧这的对吗三来比如奥米大主啊这个马吧你要先念老塔吧大路大路大路外轮都在那米给你都他妈真给到妈阿姨住院昂当那边要给你阿婆妈家的灯困难当困难当家过这个路上被我看见过得来都这个路上被我看见天天觉这东西身上上月他吧大路大路大路天天觉是东西没大住嘛家的灯是个路上被我看见古早没能先天上月被我上月他吧
ダルダルダル。ウゾメナイマディラウミャマラヤガジャタデインサガルランビワカミャ。ウゾメナイダルダルダル。ウミャマオセネロウハワ。乖乖都没给你到单位阿姨住院，我面忙学我的哎，才嘛家的灯这个流浪被挖的面，十来月五毛毛的都肯推，三年三月他挖，打住打住打住。我往在半夜没打住，没人叫嘛，家的灯才敢路上被挖开呀。打住，打住，打住。我毛毛的到开水没打住嘛，家的灯才敢路上被挖开呀。阿龙都罗丁都罗高明高明都罗高明都莫大都国家把都高明大都大都大都阿龙都得亚杰给都罗丁都罗高明帮都高明亚人那东巴乌镇他愿你大公他妈的公明亚公罗你必总罗木家公罗谁要到南阿罗新都庙帮助啊？哦，嘎达嘎罗九品，你呀飘飘嘎罗家园，你那看有草地家法都看呀？哦，嘎达。Bidiya vivezandu toko roko winatadu Madi bhavantandaraya dukhi diga yuko bhava Abhivadana dilita nesang oda basahino Sadara dhamma vodandu ayukono dukhambala Bidiya vivezandu biyankatindo kinyenya vase gondati Tapa toko winatadu soye khatain kinyin vase tadi Tapa roko winatadu yoga khatain kinyin vase tadi Madi pondondara yatindu biya andare padakumya masija vase kaun tadi Tukhidika yuga pundu kosinda panchanyanda dhata shija vase kaun tadi Adhoka diga yuga pundu suye ngengwa se chanda swabhye Adashi java se gondadi Adhoka diga yuga pundu anakengwa chamba swabhye Adashi java se gondadi Abhivarana dilaita piyadiya thanga yarana thambane Mipasayako shikudhane jenshi jabe gondad Oda basayi no jikong jikong na pakurogo ayote piyutato Lekjen shijakong na tenturakam paundo ma ayu sa adetan shijenakao
วนาสะเยวะเสกาญญะละกองทุกขังสะโกสิกนะปะฉันตะจินละกองบะลันสะโกอัญญังอานะปิสุจินละกองอะระจังสะอนาเกงกวาจัมมะจินละกองอิติอีโตปิสะระมาอโจตยาอิงาบะโรติเนสังอะเมมะปะตะเถปะโลวะฑันตุตะละโตนิโลโตละโตยีโลตะนิตะจา ดุติยัมปิพุทธังตรณังกิสสามิ ตัตติยัมปิพุทธังตรณังกิสสามิ Tadyami Thangkan Taranangi Sāmi Tadyami Bhūtan Taranangi Sāmi Tadyami Thangkan Taranangi Sāmi Tadyami Thangkan Taranangi Sāmi Taranagamana Thambhūna Banadi Bada Viravani Thikavadan Thavariyami Adena dana viravani thikavaran thamadiyami Adena dana viravani thikavaran thamadiyami Kamedhu mesasara viravani thikavaran thamadiyami Kamedhu mesasara viravani thikavaran thamadiyami Mudhavada viravani thikavaran thamadiyami Duramireya misa pamadathana viravani thikavaran thamadiyami Duramireya misa pamadathana viravani thikavaran thamadiyami Idame paunya Bari nyanatha Pishya Hadu Bandeshambhya Me biar virai Idam paunya Ikamudi Bari nyanatha Bari nyai Pesya
Atavabandi Hodu Pyabhasetati Tadawa nalabhyo pyanturakam paunda Daumethinda dhididharani nabhyadeya Thanga huso adhathambhata kukaya Saudharanakavne dhaha dhudakwa Pensenga dila inga gava shito dila dhamya kota dukha kata wabhya mya aumjuja goye Abba madi nama me malaya mabha madanda dhanda dhari deya bhya Baba kesa niya lozo gota bhyuva kesa manamya go Bamba de dhago ziko nga bhi bhi sonja se kaula อัลลอฮฺตะเตยะชิกะตุรัสเซมยะธรรมะตะเปมะสะเกมะ32ตะบงอะยะเซมยะนะอนันตสิกขะวะลานะชิจะกุนโตอนันตตัตตะวะรวยเบยังกะตะกิญญิงจะเสบุเสยะกะตะกิญญิงจะเสบุนะลองเสยวันเอชันจะเสบุเมตตาฎะฎิโพหลุจะยอง มิตรบุษบาทคลีรีพระองค์ทรงเบิดณอกไล่ปิ๊ดตะคอกสีอาลองญีญญญญญสุไล่จักมิเรขาบะ3กอกสีตะใหญ่แน่แท้มิตรปูจาอะเบโกสิกนะพยาโกสิกนะพยาเบยังกวาเบยังกวาฉันตาจะบาสิ Middanallau Gositam Shwebyam Javase Medayandu Dodamu Abu Gembase Medayisam Gozipyam Echanjabase Thank
Pandi nalo, asento, shwebyongya base. Pandi nalo, Dhamme daswa, gabalwa, nyenchan javase. Medha nidha gara loge dhamma badu dukhangara Medha didala randhi dukhandu buddhi dhabaza Loge dhadawa lili komi bola loge dhagavadu nai Medha nidha gara medha ilu bwebhyu ba wengwe la minyivi Dhamma dhadewa dhadwe imya sebo adaya shunga kaumonswa Dukha gara dhule wanda ngale shwebhyo nalo sewa Lan la yakho chanda gopyo laya Badu yale genwe bile makha iyambo Shumya adaya dhomba vase dhadi Medha di dala randhi hi medha bwe liya eda sandhi yang waro pye. Medha di dala randhi hi medha bwe liya eda sandhi yang waro di. Padhi da bumbo nwanta mwamala di dwe agauda. Baza gava kibwe bie bie nai dine miya swa da wado di. Dukhandukosai-i-gabhi-yang-kwa-yue-wan-da-da-kwa-chan-da-ja-va-se-gong-da-di. Dato-ya-kone-se-gogun-ne. Drin-yo-la-san-chao-ye. Ya-ja-ga-la-chena-i-chen-ga-sa-te-no. Bali dah biarulah mu, ya kue ngah piroda damayuma, pada mu dene mungkin itu datang ya kamu tu pesebo, tak dah suwenai, dah tesu mung, tidak ada suruga, dama dana biar tapi. Se-je-pa-ta-ti-re-gu-ta-ma-ta-ve-ngo-ya-ku-ka. Medha-ti-ta-medha-pa-ta-na-ne-sa-te-phu-le-pa-vi. Ta-ma-ta-ve-ng-po-ya-ta-ha-ke-yau-chi-la-ke-ja-ku-ng-ta. Pe-ya-che-khen-tu-ra-se-pre-ta-pa-ng-to-ne-ta-kwa-ta-ng-se-ta-pa-ng-ya-se-mien-na. Ananda-se-cha-wa-la-na-chi-ja-ku-ng-ta-nanda-ta-ta-wa-ru-e. Biyan khatte ginyin jabhase, siya khatte ginyin jabhase, nalong sekwa, ichan jabhase, lo mida dhadri, pshanwe biro, dhamadhave go satyam phule bhavi. Dhamadhave satyam phule bhi, lo bhoiro jinyare chenha, shenai na sangamini dhiri pshipa. Murabhyay, lirabhyay ne lo suro, no? Tak jayi holo bhyavu. Kalau boleh bini, ibu lo bayar benda macam tu. Tapi asalnya, tu mah kau ni, alo C one leu, no? Bebamu macam siapa? Boleh lo katuru le bini, dengan ada kuku boleh lo demen syarat.
ရှင်သာရိပုတ္တရာရဲ့နမကလေးဥပ္ပသာလာထေရီနဲ့မာနတုအပြအလံဆွေးနေတဲ့အကြောင်းလေးနည်းနည်းပြောရှင်သာရိပုတ္တရာရဲ့နမကလေးဥပ္ပသာလာဘုလဲဥပ္ပသာလာသာရိပုတ္တရာရဲ့ရှင်သာရိပုတ္တရာရဲ့အဖေကဝင်ကန္တပုဏ္ဏမိစ္ဆာဒိဋ္ဌိ အမေကရူပသာရီသူလည်းမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိပုံနာမျိုးနှစ်ယောက်ကနေပြီးတော့သာသမီ9ယောက်ထွန်းကအရှင်သာရိပုတ္တရာကအကြီးဆုံးသူ့အောက်မှာညီ3ယောက်ရှိတယ် ဥပသေနယေစုံဒယေယေဝဒယေညီကလေး3ယောက်ဘသူတွေတယ်လဲအာဖြူဖြူဖြောင်းဖြောင်းနဲ့တယောက်နှစ်ပေါက်3ပေါက်ပြောတော့နော်ဥပသေနယေစုံဒယေယေဝဒယေပြော ဘယ်နေရာကဘယ်လူမျိုးမဆိုထိန်းနေတော့သင်တန်းမရှိပဲတဲ့ဘာမှမဖြစ်ဒီစလုံးသုံးလုံးကိုညီအောင်ဆိုဖို့မနဲ့ဩငေါ့ယူရနမကလေး3ယောက်ရှိတယ်ဆာလာဥပ္ပဆာလာသီသူပ္ပဆာလာပြော เออเนเนบาบางอมนั้นပြီးတော့အစဉ်ပြေးသွားတယ်အဲ့တော့ညီကောင်မောင်နှမသာရိပုတ္တမထေရကြီးကအကြီးဆုံးညီကောင်မောင်နှမ9ယောက်မိဘနှစ်ပါးမိစ္ဆာဒိဋ္ဌိဖြစ်ပေမဲ့ညီကောင်မောင်နှမ9ယောက်စလုံးအကုန်လုံးဘုရားသာသနာမှာယဟန္တာဖြစ် ဒီပိသဆိုရဲ့ဘဝဟာစိတ်ဝင်စားစရာအလွန်ကောင်းခொနည်းရောက်စလုံးရဲ့ဘဝဖြစ်ပုံသာသနာတော်ကိုရောက်ပုံ၄ကိုဘုရားတို့သိစေပြောရင်ခொနှစ်ချိန်ထက်မနဲ့ဟောမှာပြီးမယ်သိကောင်းဒါမဲ့အဲ့ဒီသုပ္ပတ္တိတွေဘုရားတို့ပြောတော့ဘုရားကျင်တဲ့အပိုင်း၄ကဘာလဲလို့ဆိုတော့ဥပ္ပသာလာဘာလို့လဲဥပ္ပသာလာ နမကလေးအလတ်ယန္တမကြီးပစ္စည်းပေါ်တဲ့ဥစ္စာပေါ်တဲ့ဇံမြင့်ပညာဓာတ်ရုပ်ချောခဲလို့ပြောရင်တော့ထက်တန်းစားအမျိုးအဲ့ဒါရုပ်ချားတွေသိဝိုင်း ယောက်ျားတွေသိဝိုင်းတာကိုသူကသိစိတ်မြစ်ဘယ်ယောက်ျားကိုမဆိတ်ပွေစားဘူးအကိုကြီးတွေရဲ့လမ်းကြောင်းအတိုင်းပဲသူလိုက်မယ်ကိုသုံးယောက်ကကိုလို့ယဟန်ဖြစ်ယန္တာဖြစ်ကုန်ပြီပြီပထမဆုံးဖြစ်တာကတော့သာရိပုတ်ဖြစ်တယ်နောက်မှညီတွေတယောက်စီတယောက်စီနောက်နမတွေတယောက်စီတယောက်စီဝင်ရတယ် ဝန်ထဲစရာကောင်းတာကတော့အဖေကြီးဝင်ကန္တပုံနာသားတဲ့သမီးတွေဗုဒ္ဓနောက်လိုင်းသွားကြတာကိုတခູ່မှတယောက်ကိုမှသူမကျေနပ်စိန်နှလုံးမသက်မသာဖြစ်ပြီးတော့ရံရဲထာသူတယောက်အဲ့ဒါနဲ့ဘဝဆုံးသွားတယ်ဘာမှမဖြစ်တော့အမေရူပသာရီကတော့အမေရဲ့စိန်နှလုံးကဖိတ်တဲ့ပို့ပြီးတော့နူးညံ့တော့ သာရိသမီးတိုင်းဗုဒ္ဓဘာသာဖြစ်သွားပြီမဲ့အကုန်လုံးကိုချစ်တယ်မျက်နှိုးတယ်လိုက်ရောတယ်အဝေထွက်ရှိတယ်ဆက်ဆံရှိတယ်အဲ့ဒါကြောင့်အကိုအကြီးဆုံးသာရိပုတ္တ
ဒီကံသားတွေတမိတွေကဘုံလုံးအတက်ဖြစ်အဲ့ဒါကိုသိတော့ချင်းမြောက်ထားကဘသူလဲတော့အကိုအကြီးဆုံးကအကုန်လုံးကိုထိန်သွားအဖေသာဖန်ထိန်လို့မရဘူးအဲ့ဒါဥပ္ပါစာလာသီရီနမအလ္လယောက်ျားတွေဝိုင်းလုံးတော့ဆင်းရဲပြီးတော့ယဟန်ဝတ်တာအဲ့ဒီယောက်ျားတွေကိုယောမုံဆက်ဆုပ်ပြီးတော့ယဟန်ပြုတ်ရန်ပြုတ်ပြီးမကြခင်ယန္တမကြီးဖြစ်ပြီးတော့လည်းပဲเจ้ามาနေစေယောက်ျားတွေကလွတ်ဘွားတုန်းကဆွဲမဲ့နေတဲ့အကောင်တွေအရှိမပြေဘူးလာတော့မှာပန်းလေးလူအောင်တော့မလို့လို့ဒါတနေ့လုံးလာစကားများနေတဲ့ကောင်ကရှိတယ်သေးသေးလေးလူတော့မလို့လို့ တနေ့လုံးလာစကားများနေတဲ့အကောင်ကရှိသေးတယ်ယန္တမကြီးလို့အဲ့ဒါနဲ့ဆင်းရဲပြီးတော့ယန္တမဆင်းရဲတယ်တော့မရှိဘူးပေါ့လေအဲ့ဒီလိုလူညံ့နေကိုရှောင်ဖို့ဆိုပြီးတော့မနေ့စောကြီးရှင်းနိုင်လောက်ဆွမ်းစားပြီးတော့ကျောင်းတက်ကနေနေတိုင်းထွက်ပြီးတိုးထဲမှာသွားပုံးရတယ်လူရှောင်တာခေစကားပြောတော့လူရှောင်တာ ซาโลပြောရင်กายวิเวกทุกข์เนี่ยหนีเลยโหยินดีอ๋อပြောกายวิเวกปริตาจีပြောซะกายวิเวกติญญ์เอาแท้หนีได้ชันตาบาเลยกายวิเวกเอใจได้ยินเนาะอลนก้าวมั้ยบ่ยินเนี่ยเมียวก็หลูดิเตี่ยวมาไม่ใจ ဘာရောက်လဲအကုန်လုံးနှစ်ယောက်တူနေနေကြတာပဲတယောက်ထဲမကြိုက်ဘူးကာယဝိဝေကောဒီကဏသင်္ကဏိကံဝီနောတိတိကာယဝိဝေကောဒီကာယဝိဝေကဆိုတာဟာကဏသင်္ကဏိကံလူပရိသတ်နဲ့အပေါင်းဖော်တွေကဝီနောတိတိဖယ်ရှားရွေ့နေတယ်ကာယဝိဝေကဆိုတာဘယ်လိုနေသလဲ လူအပေါင်းဖော်တယ်ကောဖယ်ပြီးတော့ဧကကောဝါအဖော်မမီတယောက်ဒီဒီဘယ်လိုလဲအဖော်မမီတယောက်ဒီဒီခေကံဝိသနာကဘောချင်းဂျူနဲ့တူအောင်ပါဂျိုကျွဲဂျိုလို့မဟုတ်ဘူးကျွဲဂျိုကနှစ်ချောင်းပေါက်အဖျားကောက် တခြားဘောပြားကောက်တော့သေးရကညိတယ်မို့လားအဲဒီလူတွေကလည်းကကြွဲကြူတယ်တချို့ကဆက်ကြူသမင်းကြူလို့တောင်မဲ့နှစ်ယောက်သုံးယောက်၄ငါးယောက်တွေအဲဒါတွေလည်းရှိရင်ရှိအောင်ကြံ့ကြောဆိုတော့တပူးမှာတချောင်းနဲ့ပေါက်တယ်ဖြောင်းပြောင်းဘယ်ချုံဘယ်တော့ဝင်ဝင်ကြံ့ဟာဂျိုးမညိဘူးနော်နွယ်မညိဘူးနော် ရာကနသင်္ကြန်ကလူတို့ပရိသနာအပေါင်းသင်တယ်ကဝိနောတိတောဖေရှမ်းပြီးတော့မှဧကကောဝါဘောမမိတယောက်တည်းသည်သာလင်ခက်ကဝိသနာကပေါ်ကြံ့ကြုံနဲ့မကြတမူလားတူစွာစရိစရာမိငါကျင်းတော့မယ်မနေ့စောစောဆွမ်းကတဲ့ဆွမ်းစောစောစသပိသင်္ကန်သန်းပြီးတော့တော်တဲ့သွားလူရှောင်ကို စေတောင်းရဲ့နောက်နာအန်ဒဝွန်ဆိုတဲ့တောအုပ်ကြီးရှိပါတယ်အဲ့ဒီတောကြီးတဲ့သွားပြီးတော့ခမန်းကြီးဘယ်နဲ့ကိုးနိုင်လောက်တောတဲ့ရောက်သွားတယ်နဲ့တူတဲ့သိပိတ်ချေရင်မှနေရထိုင်လေးကဲပြီးတော့နရသင်္ကန်းလေးသိပိတ်ကလေးဘေးနာပုံထားပြီးတော့တယ်မလင်းကိုထိုင်နေတဲ့ဘာလုံးမလဲလို့ဆိုလို့ရှိရင်တော့စာစလုံးနဲ့ပြောရင် ဖလသမပဝင်စားမယ်ဘာတယ်လဲ
Tamapa Goba Shire Phladamapa Bae Pho Lelo Bae Arata Pho Tamapa Goweza Bido Niro Arata Pho Tamapa Wizara Go Duru Lipyo Yames Loche Demlewe Taimi Loche Uzo Dallamya Shire Dikana Gogo Chizong Gongzong Dukolo Vipadana Tene Vipadana Dene Sura Balo Lelo Suloche Ashi Deyago Mi Aungchi Vipadana Yalogo Duro Li Dilo Nebiyome Mata Bago Mi Aung Ashi Deyago Mi Aung Panchi Upama Suloche Yedima Pagwete Bashi Yeha Dege Ashi Deyamho Hydrogen and oxygen are a sheet there. Hydrogen is a oxygen is a sheet. Any denna kuye, pounda ha, papye. Any den pounda kugo, kwebla ye, ye sheet there. Bane babe sheet. Dogolong, erlo kwejia. Era ashi deyango mi aung chira ga vipata. Ani ashi deyango bibi soroma lekhana takha pana da vipata. Vipata da go bibi bibi agri lukwa. Ani vipata da nyan asi senga sehu shibe. Lao shile? Sehu. Biyara hu, vipata da nyan sehra somi soroma. Nevan Lanchira, Da Bradamaba. Nevan Jada, we bother than a yane, Jida Lalu, me, we bother than a yan, the Nevan Mugina, Kandago Vedu Achi. Nevan Lanchira, Balelo, Arata Pose, Pasele, Rada Pose, go Loko Tara Kore, Bakole. Naga ego long 20 sailo debe ya. Naga ye outra ye nabusat. Naga suraga piesire the volo debe ya. Kanda piesini da memora. Era loga. Ere bieni de kana loga go long 20 sailo bagole. Log outra. Era. ลกะเรโกจี้เรสิกะอเป็ดโกจี้เยลกุตระโกจี้เรสิกะมะเป็ดถาโกจี้มะเป็ดมะสิเมียตีดาบาสิเลยโซนิพพานตะคู่เวสิเอรินิพพานโกลั่นจี้เรอรหันต์โกสิกะตุ้ยบิณะคุตันติละกะนะนิพพานัง นิพพานะนิพพานิทันติลักขณะရှိတယ်နိဗ္ဗာန်ကိုလက်ကုသ္တရာစေတဲ့လမ်းကြီးတော့ဘာတွေ့လဲငြိမ်းချမ်းတယ်ပေးစ်အစ္စုတိရတံနန္ဒကုကဘာတွေ့လဲလို့ဆိုတော့ပါဠိလိုပြောမယ်အစ္စုတိအလုံးပတ် Peace and stability. Nyeine, nyeine. Nyeine ma eritati na paashi. Nalonga lunga nyeina le bhama mishu. Nyeina le bhama mishu. Shana jeji breda yi nalena. Loga re ma chile ye bhema ma nyein le ma nyeimu, nyein le ma nyeimu. နေမကိုကြည့်နေရင်ဘာတွေ့လဲငြိမ်းတာလဲတွေ့မယ်ငြိမ်းတာလဲတွေ့ဒါကြောင့်ဉာဏ်တာကြီးတွေအမြဲတမ်းမလုပ်နေကြဘုရားသမဘာဝင်စားပြီးတော့နေနေကြဘုရားရှင်လူအရေနားမလဲဘူးအဲ့ဒီအရသာတွေကိုဘယ်လိုမှနားမလဲအဲ့ဒါဥပ္ပဆာလာထေရီကဘုရားသမဘာဝင်စားပြီးတဲ့ ဒီလိုပြောရင်လွယ်တယ်ဘယ်နဲ့9နှစ်လောက်မှသူစတင်အဋိဌာန်ညာ9နှစ်ဤဒီငါဒီမှာထိုင်မယ်12နှစ်ဤပတ်လုံးထိုင်မယ်
Laga yire ma lomyao ni de di sik. Lagodra. Lomyao de ayyadago kore vimaudi dukha. Lomyao de ayyadago kore sa? Thaune ni ni de lu ne thaunga lula de lu ayyadage madubu le. No? Yoga swen ni de lu ne yoga biao de lu ayyadage madubu le. No? Chodo kaya re lu ne jo pita re lu ayyadage madubu le. Enilo lumyao de ayyadago kodaga bharele vimaudi rata. Vale? Egata me rukha mule dhibbe yin dekhukma Malinga abu zaitwa damalin kwe bhiro ma Ega balinga na damalin kwe dekhwe rene Vimauti dukha pati dhamedi Vimauti dukha kwa kanzata mule ye Nidhaino taiwe nira mudhi ahodhi Kaunzo amata bhyata muke bhabe dhati Umasala deri Anawadara mabalata mabawinsa Vimauti dukha gokasaliya Jaini ramane kuna ilau kasame Swaam Nya kuna ilau Shanana ilau jaini ro Nya kuna ilau Mambi sura jauneji bredayi Duri desai bido shilin dhavipo Era luce deima jampiame sure deve mola. Uba sala amyodamiji lucea una no. Boiro breda dure, ero marine no lucea. Apochaya, apolline manipit. Umagaro ikagova boma mide yaudiri. Kega widana gaba janjo ne du onirome. Era jambiro nileda, wimbodi dukha kanzalo nileda, nyane lisa, mao yi piyoro, dao jire ma ling aneso. Labi wanji bia twelai dalobe ayawne linla. Eri ayawne linla raha, baba moho upridai manala ra. Pala le? Madaka dada olo ayawne ilo. Dore nga shauji ome sobira manaji shaujira. Dibbe yindaima yana di yana marishira. Dibbe nebe yema da bazi balum ni jale. Paladama ba wazara muni jale. No. Hello, Yahuya, Jane, the baby, brother, my body, Wazalo, Dinido, Managa, Shau Shau Jira. And I do Jina also, Duku, Yahuni, Dora, Lute. Ah, Dima, Maribo, he, Dima, Mogala, he, Dima, Kima, Dima, Ubula, one bought the Shau Jira. Ubasala, Tiri, ye, and he, and now, do Yau be. Yada naukale jire Dibira chose bhyabhyate mehmave Manaya ammiya Shiha jire, bhiha jire, dhishare Dibema yahana pshita homa hoye la Yada naku lumu ye sema bhire kisa shilo Kaungtong bhiro, awonyo jiwe bhiro, la thang bhiro, maini ra ne dure, dudilo dure. Nga sanchi ome, chen chao ji me chao yin, nga bian chao. Chao bhiye balawa, mana alawa dawe, tadari ta, dine dekwala uma dare jiwe. Chalo yaya yaya maya yaya chok.
ready to follow bola like ya me like twa lo pa twa lo ho ja ma do ga ya de kong ma ri bu ma bi bi me ma mya yi phit kong man nan ne twi twa ja da japan ma ro america ma ro england ma ro europe ma ro thailand o thai nai ngan ma ro malaysia ma ro mya yi do ga phit kong ja da no human trading so da no ကဘာ ဦးတဲ့က စ လူရောင်းဝယ် ကိုဒီမှာ မန္တ လာနေတယ် အဲ့တော့ မန္တက သူ့ change out တဲ့ အဓိပ္ပာယ် လဲ ပါမယ် ဖြားရောင်းတဲ့ အဓိပ္ပာယ် လဲ ပါ change out တာက ဘာ လဲ လို့ အတန်ဆိုးကြီးနဲ့ နရွက်နာ ကပ်ပြီးတော့ အောင်မယ် အဲ့ဒီထဲမှာပြောနေတဲ့သကလုံးရဲ့အဓိပ္ပာယ်တွေကဖြားယောင်းသန့်နေအပန်ရဲ့အနေထားကပရိသတ်ရဲ့ချိတ်ချောက်အဓိပ္ပာယ်တွေကဖြားယောင်းဒါပရိသတ်ယာမစာဒုတိတာစာပိဒေဝတာနေမနရတိနောဒေဝယေဒေဝဝသဝတိနော ဒေသူစိတ်တာပဏိတေဟိရတိပစ္စနုဘောတတိအဲ့ဒါမာနရဲ့စကားဘုသူစကားအေယောရှေမဥပ္ပဆာလံဒါပရိသတ်ယာမစာဒုတိတာစာပိဒေဝတာနေမနရတိနောဒေဝယေဒေဝဝသဝတိနော နတ်ပြီးငါးဓာတ်ဆိုတာရှိတယ်၆ဓာတ်သူမပြောစတုမာတဲ့နတ်ပြီးကိုထဲမပြောတာဝရိသနတ်ပြီးကာမဂုဏ်ခံစားလို့သိကောင်းတာပဲယာမတုတ်တိတာနေမနရတိပရဏိမိတဝသဝတိမန္တပြောတာနတ်ပြီးဘယ်နှစ်ထပ်ပဲပြော စည်းစိမ်ချမ်းသာမိန်ရှိဖွယ်ကောင်းတဲ့နတ်ပြည်ကြီးရွေးပြောစတုမာရာဇိကနတ်မင်းကြီးလေးပါအုပ်ချုပ်တဲ့နတ်ပြည်ချန်ထားတယ်။ဘာကြောင့်ချန်ထားလဲလို့ဆိုလူပြည်နဲ့တစ္ဆတ်တဲ့တထတဲ့ဖြစ်နေတယ်။လူပြည်နဲ့တစ္ဆတ်တဲ့ဖြစ်နေတော့ယောဂဇိုးတွေသစ်ပင်ကနတ်တွေမပါနေဘူးလား။ယောဂဇိုးတွေပါတယ်ဘုံမဇိုးတွေပါတယ်အဲ့ဒီလိုနတ်တွေ ယောဂဇိုးတွေပါတယ်ဘုံမဇိုးတွေပါတယ်အဲ့ဒီလိုနတ်တွေအိမ်ထောင်ပဲသားမွေးမယ်ဘုန်းကြီးတို့ပရိသတ်စတုမာနေနတ်တွေတပရိသမှာအိမ်ထောင်သားမွေးမရှိဘူးအိမ်တော့ထောင်တယ်ပေါ့လေသားမမွေးဘူးစေစေခံယုံသက်သက်အဲ့တော့ဘာလဲလို့ဆိုတော့နောက်နားကစကားလုံးလေးက တေသူစိတ်တာပဏိတေဟိရတိံပိစ္ဆနုဘောတတိအဲ့ဒီအထက်နတ်ပြည်ငါးဓာတ်ကိုမင်းလိုက်ချင်တဲ့စိတ်ကလေးသာမွေးစမ်းပါပါလေဗီဇာလက်အစင်သင်ရမယ်ပတ်စပို့လက်အစင်သင်ရမယ်လေမြန်လက်မလက်အစင်သင်မယ်ဆိုတာမျိုးလိုက်ချင်တဲ့စိတ်ပဲမွေးမေမျိုးရေး ပါစပို့ရောဗီဇာရောဟာလေမြန်လက်မှတ်တို့အားလုံးဆင်းနေမယ်မန္တကြီးကပေးမဟိုကြလဲပဲဟာလားအိန္ဒဆောင်မီးတွေပြောင်းနေထန်းအောင်မယ်အမျိုးကောင်းသမီးကြီးတွေပဲလုံးတေပြီမှာပန်သားကိုကြပြီဗမာသမီးလေးတွေမြန်ကြီးမန္တတွေဝင်နေတယ်ဆိုတာအားလုံးသတိပြုရနိုင်ငံတော်အတွင်းအနှံ့အပြားချင်းနဲ့တော့ရမကြမန္တတွေဝင်နေတယ် မနက်ရဲ့ဖြာရောင်းခြင်းကိုအလုံးမခံကြရအောင်နော်ဒါသတိပြုရမယ်တရားဒေသနာတိုင်းမှာလောကီလောကုတ္တရာနှစ်ပတ်စလုံးအဓိပ္ပာယ်ရှိတယ်ညဇာပြရားရဲ့ဒေသနာတော်တွေကနိဗ္ဗာန်လမ်းကြောင်းတစ်ခုတည်းကြီးမဟုတ်ဘူးလူဘဝ
Shang Biao Yi Gabu Lan Gu Le Kong Nung Piara Buddha Dari Nasa Yamasa Dodi Dasa Bi Devada Dari Nayama Dodi Dani Mandara Dibra Nimi Dawada Wadi Nabi Ngada Sise Kazabu Along Kaune Dedo Seida Bani Dehi Eri Nabi Ngada Manijine Sure Sikhli Vepchilai Ngane Dudu Lechine Sure Sikhli Vepchilai Honyao ye me ngane duji pyo pyo baba si zeng khanza jaya aam. Adhan zoji ne ore daga chen chao de dhubo lantwa. Dago bhitaka madhija pabhyare chen chao de adhivego bayan sambhita loma hadana upari dhukam. Chedaini dhivyan mea thabira lantwa aam ewe adhan zoji ne hede. And if you are in a barrel, shine only at the name of the Madi Masa, we do come at the Madi Pibida, you do to our Era Ubasala Diga, Manadi, you need a Balanchia Lemadi, Mujam. Bayamaja, the landlords of the Duseka, Aradabo say, Pasile. Lagodara, no? Lagodara, Radhava, say, ne, Bhago, jini, le, neva, jini. Neva, nye, ne, do, di, se, ga, go, mnye, mula. Nye, ne, re, nye, ne, re, neva, go. Radhava, say, ne, jini, re, ira, go, tamadhi, re, tari, re, pambi, ro, tinga. So, the stream of life, come on, pini, re, reja, mulo, no? He said, go, man, not don't look, look me up. Mug on the meeting, stability of the mind, Lord. Say that, kind, my book, ye did it. Change your lemakaya out. Shy young, live by the lemakaya out. Mend the stability, alum shiam. But you don't negadu negada, my mother, mother, me, alum me. So then, amyudami loka yi. Era nekhao yo, dokao yo, lingan sekao yo, debi debi. Upasala ye, dhamma chengu yoktware. Nyakona yi ngatame. Chengle se yo, upasala dhiri ka duye se asisi nego, ya shangle. Neva go chini re arad bose ye si si ne go yasain belai de. Era neva ne arad bose ne piyakwe da visure che ma pouma miyanti se jati se de piyam pola. Pouma miyanti se ne jati se piyam pola re che ma manaya dango chyare. Kao lai de atamari. Vaira Braidamya Dhyataya Paye Odhantam Chara Mulaya Manamya Oyena Labhi Kuntrabhiya Paye Kaliya Sisi, Sisi Nese Nadibya Mani Reseka Paye Tan Yagdware Sisi, Sisi Lom Mata Uweka Imyong Liga Dede, Dede Obyayin Dede, Dede Lom Mata O Durutta Maria Kauhina Chara Adhan Nao Kong Yagdware Erima Upasara Thirika Kongo Ji Charoma Kano Kwaya Mano Dhova Amano Dhova Devova Marova Nanuena Gata Suji Ne Oni Rabadu Miale Lula Nala Nagakalunga Sejian Chile Doma He Maro Kho Ayam Babima Tara Yomare Kaumana Be Imana Bali Pyone Dele Senyan Jileto Nabi Ngata Go Pya Bito Daya Vairi Ne Ngā Pya Yau Mita Nabi Khone Da Tidwayo Tidwavi Sarava Upa Salaka Mana Go Pyan Pyore
Ari pian pyo le ussa le ga a long di ga ni loka yi ko tong da shu mat pho lan nyun che be phit par le bya upasala ga loka yi ta khu long ko ngong pyo da nat pi chao tat de ma ga bhyamma pi 20 de ma ga lu pi de ta khu lu pi ta khu long de ma ga ဘုရားမရိဒာမျက်စိခြေခြေဖွင့်ပြီးတော့တကပါလုံးကိုနော်ကြည်တာအောင်ကြည်တာနားခြေခြေဖွင့်ပြီးတော့ကပါကြီးကမိနေတဲ့အတန်တွေကိုအလုံးနားထောင်ထားမြတ်စွာဘုရားကိုတော်ပြတောင်းမှတနေ့၆ကြိမ်ကပါကြီးကိုကြည်ပြီးတော့ ကဘာကြီးဘာဖြစ်နေသလဲဆိုတာကိုသုံးသတ်တော်မူတယ်ဗျာ။ဘုရားကဘာကြီးတနေ့ပဲကြည့်။နေထွက်နေမွန်းတဲ့နဲ့နေဝယ်နေသုံးကြည့်။ညဦးရံတကောင်ရံနဲ့မိုးတော့ရံညသုံးကြည့်။ညစွာဘုရားကဘာကိုတနေ့နဲ့တစ်ကြိမ်မှာ၆ကြိမ်ကြည့်။ကိုဥပ္ပဆာလာဒီဒီကမာနရဲ့တန်လဲချလဲချလဲ။ အဲ့ဆိုဘုရားကဘာကြီးကိုတနေ့၆ကြိမ်ကြီးပြီးတော့သုံးသတ္တမူထားတဲ့အတိုင်သူလည်းသုံးသတ္တထားပြီးသားဟောကနတ်ပြည်ငါးဓာတ်မှာနော်စီးစဉ်ချမ်းသာတဲ့အလုံးမိန်ရှက်ဘွယ်ကောင်းတဲ့ငါနဲ့တူလိုက်ခန်းစားပါလို့ပြောနေတယ်မဟုတ်လားအဲ့ဒီနတ်ပြည်ငါးဓာတ်တင်မကပဲနဲ့ကဘာတဝန်းလုံးရဲ့အခြေအနေကိုငါကဒီလိုမြင်တယ် မင်းတို့မြင်တာကအဲ့ဒီလိုမြင်တယ်အမြင်ချင်းတူရလားအေးပွိုင်းတော့ပြုခြင်းမတူကြဘူးအဲ့ဒါမတူတဲ့အမြင်မန္တလူသတ္တဝါမျိုးရဲ့မြင်ပုံနဲ့ဥပ္ပဆာလာဓီရီတို့ရဲ့မြင်ပုံရှုမြင်သုံးသပ်ပုံကိုမတူတာကိုဒီမှာကြည့်အောင်ဘာပိမယုံမသောသောမာရဟေမံယုတ် ဘာဘလကလောကကြီးတခုလုံးကပကံပြီတော်တုံလှုပ်နေတယ်။နံပါတ်၁ကဘာလောကကြီးတခုလုံးမှာတုံလှုပ်နေတယ်။ဘိသာယီတလောကလုံးမှာဘာဖြစ်နေ။မြောင်ကြီးကြတော့တကဘာလုံးအသာထဘမနိုင်ငံရဲ့လက်ရှိအခြေအနေကိုပဲအကုန်လုံးကြည့်လေ။ တကပါလုံးကလူတွေကတဏှီတညွတ်တဲ့တမဟုတ်ချင်းသူတို့ညီညွတ်သွားကြပြီးတော့ဗမာပြည်ကိုဒီကနေ့နိုင်ငံတိုင်းနီးနီးနိုင်ငံတိုင်းနီးနီးဆိုတာကခြံပြောတာမပြောပဲကြံနေတဲ့နိုင်ငံတွေနိုင်ငံကောင်းတွေအများကြီးရှိတယ်။ညံပြင်းတဲ့စိတ်တဲ့ရှိတဲ့နိုင်ငံကောင်းဆောင်တွေအလိုလိုညီသွားပြီးတော့ဗမာပြည်ကို တဏှီတညွတ်တိဝိုင်းထုံးနေတဲ့အတန်တွေကုန်ကြရမှာအဲ့ဒါကြောင့်မျက်လုံးကြည်ကြည်နဲ့ကြည်နားကြည်ကြည်နဲ့နားထောင်အကုန်လုံးဘာဖြစ်နေလဲတုံလုံးနေဘာဘလကလကကြီးတစ်ခုလုံးမှာပကံပြီးတော့တုံလုံးနေတယ်တလောကလုံးမှာဘာဖြစ်နေသလဲ The whole one it's shaken and unstable. The Gwalonga ပြောကြည့်ဘယ်လောကငြိမ့်လဲမဲမမငြိမ်ဘူးဘုံသိမဲ့သတ္တဝါကြီးပဲယုံလောကနဲ့လောကအနေနဲ့ပြောကြည့်ကဘယ်ယုတ်ပဲနဲ့ငြိမ့်လဲအကုန်လုံးပစ္စည်းတွေဒါကြီးပဲဒီလိုမို့လားကာမလောကယူပလောကအာယူပလောကပြောဘယ်ကာမဘယ်ယူပဘယ်အာယူပငြိမ့်လဲငြိမ့်လဲမငြိမ်ဘူးငြိမ့်လဲမငြိမ်ဘူးနော် အဲ့ဒါတွေကိုသိစဉ်မျက်စိကြည်ကြည်နဲ့မြင်အောင်ကြည့်ဖို့ဥပ္ပါစာလာတိုက်တွန်းပါတယ်ဗျာကြည့်ရသမှာ
မြင်တတ်ရင်အဲ့ဒါအေးချမ်းရာကိုအလိုလိုရနောက်တစ်မျိုးနည်းနည်းလေးဒီဒီလေးပြောမယ်ဆိုရင်ဥပမာစီးပွားရေးလောကဘာဖြစ်ငြိမ့်လားမငြိမ့်တော့မငြိမ့်ဘူးပေါ့ဗျာဟုတ်လားကလားကဘဲမဝယ်ဘူးဆိုတာနဲ့တလှလှတရွာရွာကုန်ဖြစ်တာပဲသဘာလကလောကကြီးတစ်ခုလုံးမှာပကံပီတော့တုံလှုပ်နေတယ်စီးပွားရေးလောကမငြိမ့်သလိုပဲနော်ဘာသာရေးလောကကိုကြည်လား။ဩဘာသာရေးကောင်းဆောင်နေတော့သူတို့လည်းပဲငြိမ်ငြိမ်ချမ်းသာမရှိကြဘူး။ဘာသာရေးစကားပြောပြီးတော့ရံဖြစ်။ဘာသာရေးကလည်းလှုပ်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 ပဲ။လူမှုရေးကြည်လိုက်အောင်ငြိမ်လား။မငြိမ်ဘူး။ပို့ဆိုတာကတော့နိုင်ငံရေး။ political war stability မရှိဘူး peace လည်းမရှိဘူး။economic war religious war social war နောက်တစ်ခုပြောရင်ပြောလို့ရသေးတယ် military war စစ်လောကဘာဖြစ်လဲငြိမ်းတာမငြိမ်းဘူးတလုံးလုံးပဲအလုံးမျက်စိကြဲကြဲနားကြဲကြဲနဲ့ချဲ့ချဲ့ပြီးတော့ကြည့်ဖို့မြင်ဖို့ဘုရားတို့တိုက်တွန်းပါနေတတ်အောင်နေဖို့ပဲဒီမှာဥပ္ပါစာလာကတော့ငုံပြီးတော့ပြောလိုက်တယ်။ဘုန်းကြီးထင်တယ်ဥပ္ပါစာလာခြေပြန့်စွာပြောထားတာဖြစ်မဲ့သင်္ကယနာတင်တော့ဒီသုတ်တန်တွေကိုရှင်အာနန္ဒာကခြုံငုံပြီးတော့တူအောင်သင်္ကယနာတင်ထားတာဖြစ်လိမ့်မယ်။ရှင်အာနန္ဒာရဲ့ခြုံငုံမှုကြောင့်တူပြီးတော့ကျဉ်ကျုံသွားတာသာဘလကောလကကြီးတစ်ခုလုံးမှာပကံပီတော့တုံလုံးနေတယ်လောကကြီးကတုံတုံလုံးလုံးမုတ်ဆိုးအလိုက်ခံရတဲ့သမင်လိုဖြစ်နေတယ်လောကဒါဆိုပို့ပြီးတော့ရိပ်မိတယ်နော်မုတ်ဆိုးလိုက်ခံရတဲ့သမင်လိုထိတ်ထိတ်လန့်လန့်ပြေးလွှားနေရတဲ့ဒီလောကနဗီမာလဲဒီအတိုင်းပဲပရိသတ်ကြီးဘေးကြီးဆက်တော့ဆိုတဲ့အစာဥကလေးဖတ်ကြည့်ဒဇက်ကသုတ်ဆိုတာလေးဖတ်ကြည့်အစနာမှာတွေ့မှာပေါ့ဘုဒ္ဓပုပ္ပံဘိခဝေဒေဝနာမိန်တော်ဘုဒ္ဓပုပ္ပံဘိခဝေဘေကဝေယံဓမ္မောဥစ္စသတ္တဗုဒ္ဓပုပ္ပံရှင်း၌ဖြစ်မှုအကြောင်းတို့ရှိသည်ကဒေဝနံသူရသင်္ကံမောသမုပ္ပဗျုံလောအဟောတိတဝရိန္ဒခနတ္တိနေအသူရနတ္တိဟာစစ်ပွဲကြီးအကြီးအကျယ်ဖြစ်မှုတယ်ဘေကြီးပါပိရိကသုံးပုံတည်းကနှုတ်ထားတာပဲပေကြီးဆိုတာမိဂသောဘမဖတ်နိုင်တဲ့ပေသာဖတ်ချင်တဝရိသန်နတ်ဒီနဲ့သူရနတ်ဒီဘာဖြစ်ဘူးဩနတ်တော်စစ်ဖြစ်တာလူပိုဖြစ်တာပေါ့ဗျာနတ်ဘာဖြစ်လို့ဖြစ်တယ်လဲရှာကြည့်လိုက်တော့မြင်းမတောင်ထိပ်မှာအခြေဆိုင်ပြီးတော့နေတဲ့အသူရနတ်ပြည်ကြီးကိုတော်ရည်သာဆိုတဲ့နတ်တွေကဝင်တိုက်တယ်အသူရာနတ်ပြည်ကိုတော်ရည်သာနတ်တွေကဘာလို့လဲဝင်တိုက်သူများနိုင်မျိုးကိုဝင်တိုက်ပြီးတော့အဲ့ဒီတမင်းမတော်ထိမှနေတဲ့အသူရာတွေကအကုန်နှင်ထုတ်ပြီးအဲ့ဒီနေရာကိုသိမ့်ပိုက်ပြီးတော့မှဘာလို့ထားတော်ရည်သာနတ်ပြည်ဆိုပြီးအသစ်တီးဆောက်တာငကိုကဗာနတ်ပြည်တယ်အသူရာနတ်ပြည်ကဘာမမြေကြီးလှုပ်ပြီးတော့ဝင်တိုက်နေတဲ့လူတွေကကဘာမအများကြီးပဲအဲ့ဒါပိရကဘာလာတဲ့ဒါဝိသန်နဲ့အသူရာဆစ်ဖြစ်တာအဲ့ဒါဒါဝိသန်နဲ့ပြည်ဆိုတာငကုတ်ခရှိတာမဟုတ်ဘူးမာကရွာကသုံးချိသုံးယောက်တဲ့သွားနတ်ဖြစ်တော်မှာမာခတို့ဘွဲ့သုံးချိသုံးယောက်ကလူစုနတ်စုကပေါ့လေလူစုတယ်ဆိုတဲ့စကားကတော့နှုတ်ကြိုး
နတ်စစ်တီတွေကိုစုပြီးတော့အဒူရာတွေကိုတိုက်ချတယ်အဒူရာတွေကလည်းဘာလို့နေတာလဲဆိုအချင်းရှိသူရဲ့အရေးတာကိုမူးနေတဲ့နတ်တွေမန္တကလည်းအရေးနဲ့အရေးကမျိုးကအဲ့ဒီကြမှာစုံတာအရေးကျဲတယ်လူတွေအဲ့ဒီသွားကြနော်အဲ့ဒီမှာသိစုံနာမည်ကဘာတယ်လဲဖိုက်စာအဒူရာဒေလမောလာ သူရာဆိုတာအရဲ့လို့ဘာသာပြန်အကအလွန်အကျွံလို့အဓိပ္ပာယ်ယူဘာတွေကိုအလွန်အကျွံသုံးတဲ့ကောင်းတွေလဲအဲလူပြည်လဲသူရာတချို့ရှိတယ်ဗျာနော်အရဲ့အလွန်အကျွံသုံးတဲ့အချင်းရှိသေးမူးနေတဲ့ကောင်ဆိုတော့တိုက်မှာပေါ့ဗျာတိုက်ခံရမှာပေါ့ ဒါရီဟာဘုန်းကြီးတို့ဆိုတာသတိပြုစရာသိကောင်းတဲ့အချက်ဒီပိရိကကပြောတာလားမျက်စိကြဲကြဲနဲ့ကြည့်နားကြဲကြဲနဲ့နားထောင်နားကြဲကဘာကြီးတခုလုံးငြိမ်းသလားသူများနေမြေကိုဝင်လူပြီးတော့ကိုယ်နေမြေလုံးပဲကောင်းနေနော်အများကြီးရှိတယ်အသူရာနတ်ပြည်ကိုတာဝရိန်သာတိုက်တဲ့အတိုင်း ဘာဘလောကဘဂံပြီးတော့တလောကလုံးမှာတောင်းလုံးနေတယ်မနေ့ကိုယ်တိုင်ကလည်းညကိုယ်တိုင်နိဗ္ဗာန်ကိုစိုက်ကြည့်နေတာတုံလုံးတာတွေ့လားမြေနဲ့ငြိမ့်တယ် peace and stability အပြည့်ပင်မှာပဲရှိတယ်နိဗ္ဗာန်မှာပဲရှိတယ်လောကထဲမှာမရှိဘူးအဲ့တော့မနေ့ကိုပြန်ပြောလာတဲ့ဟေကော မင်းနဲ့ပြီးငါတာ peace လည်းမရှိဘူး stability လည်းမရှိဘူးငါဘယ်တော့မှမလိုက်နဲ့ငါနိဗ္ဗာန်နဲ့ပဲငါနေမယ်မကောင်းဘူးလားအာလုံးနေတတ်အောင်နေကြချမ်းသာအောင်နေကြနောက်တစ်ခါပြောသလဲသဘာလောကဘဒူပိတော ယတယသမေနိဗ္ဗာန်ေဘဒုပိတံနတိသဗ္ဗလောကလောကယေတခုလုံးမှာဘဒုပိတောခိုးရွတ်နေတယ်ဟောဓမျိုးလေးပြောလိုက်ပြန်တယ်စိတ်ဝင်စားဖို့ကောင်းတယ်တလောကလုံးမှာဘာဖြစ်နေတဲ့လဲအခိုးထွက်တယ်အခိုးထွက်တယ်ဆိုတာကသူကတင်စားပြီးတော့ပြောတာမီးလောင်တယ်ဆိုတဲ့အဓိမပြောသေးဘူးနော် ဘာတွေဖြစ်လဲအခိုးတလူလူထတိုက်ပွဲတော့တကယ်မဖြစ်သေးဘူးအန်တကြီးကြီးနေတော့ကျန်နေကြပြီအသေးပဲဒါပြောတာအခိုးထွက်တယ်ဆိုတာကဝိတက်တွေများနေတဲ့စာလို့ရင်ကြီးကြီးဘာတွေလဲကာမဝိတက်ဗျာပါရဝိတက်ဝိညာဝိတက် အဲ့ဒီမိစ္ဆာဝိတက်သုံးပါတွေးပြီးတော့ကြံပြီးတော့စိတ်တွေပင်ပန်းနေတဲ့လူတွေအများကြီးပဲမြောက်ပိုင်းကိုရီးယားကောင်ကရှူးဆိုလွတ်ထွက်လိုက်တော့အမေရိကန်ကောင်တွေကအေးစိစိမအိမ့်နိုင်ဘူးလေကြိတ်ကြိတ်ကြိတ်နေအကုန်ကြံနေကြတာပဲမို့လားအဲ့ဒါမျိုးကိုဘာခေါ်လဲဝိတက် ညာလည်းမအိမ့်နဲ့နေ့လည်းမအိမ့်နဲ့အန်ကျိတ်ပြီးတော့ကြံနေတာကိုဒီသုဒ္ဓံမှာဥပါစာရာကဘာလုပ်တယ်လို့ပြောတာအခိုးလွတ်နေကြတာဘယ်မှာမှတော့မီးတော့မတောက်ဘူးအခိုးတွေတကြီးကြီးထွက်တကြီးကြီးနဲ့ကြံကျိတ်ပြီးတော့ကြံအိမ့်လို့မရရှမ်းလို့မရဒီလိုဖြစ်နေတဲ့လူတွေကဘာမှအများကြီးပဲ စီဝေလောကမှာလည်းပဲကြိတ်ကြံပြီးတော့ရှုံးတဲ့ကောင်ကရှုံးညက်တဲ့ကောင်ကညက်တယောက်နဲ့တယောက်တိုက်တဲ့ကောင်ကတိုက်ချတဲ့ကောင်ကချစီဝေသမားလည်းပဲပရိသတ်ရေသူတို့လည်းအခိုးလွတ်နေတာပဲမို့လားသဗ္ဗလောကလောကယေတခုလုံးမှာဘဒုပိတောခိုးရွတ်နေတယ်ယတယသမေနိဗ္ဗာန်ေခြင်းနိဗ္ဗာန်မှာဘဒုပိတံ အခိုးထွက်တယ်ဆိုတာကတော့နတ်တိတစိုးတစိမရှိပဲဘူးငါတနေ့လုံးနိဗ္ဗာန်ကြည့်နေတာအခိုးမထွက်ဘူးဥပါစာလာတနေ့လုံးမှာကြည့်နေတယ်အခိုးထွက်လား
ตวยอ่ะจั่นย่าเนี่ยชื่อได้ล่ะอรัตตโบสิทธิ์นิพพานเนี่ยเวไล่ถ่าได้เปลี่ยนเนี่ยเตปีซแอนด์สเตเบลิตี้ก้องไล่ตาเปียนี่ดาเอานี่จ้าเนาะเอ้อเรื่องมิ้นเจอได้โลกะยีอะคุตะลูลูถ่านี่ล่ะกว่างาเราใส่มวยซาบุนอกนะมาตอ ดาบลกอลกายีตะคูลงมาอาดิปิโดอตวินไล่ลุหลองเนบีอโคถั่วยุมกะบุกูเปียวลาเดตัตติยะไบกะอาดิปิโดอตวินไล่ลุหลองเนบีบาเพ่นนี่อินเตอร์เนลลี่บันเน ဖွဲဘောကမိလောင်ရင်မိရောင်တွေ့သလားမိတော့မိကိုမရှိမိရောင်ရောင်မိတော့ရောင်မိကိုရောင်မရှိဘူးဖွဲဘောကမိလောင်ဒါပဲအတွဲတော့လှိုက်လိုက်လှိုက်လိုက်လောင်နေတယ်မဟုတ်လားအေးမိသားစုတစုအနေထားခမန်းကြီးလိုက်မြို့တပြည့်ရဲ့အနေထားခမန်းကြီးလိုက် အဖွဲ့အစည်းတခုရဲ့နေတာလူမှုရေးဘာသာရေးထူးသဖြင့်နိုင်ငံရေးဘွဲ့တွေဒီနိုင်ငံကနေခုနိုင်ငံလှမ်းကြည့်လိုက်အတွင်းမှာလှိုက်လိုက်လှိုက်လိုက်နေဘာဖြစ်နေလဲလောင်နေကြတာနော်တံမျိုးတွေအများကြီးပဲအပြင်ကပောက်ကွဲမထွက်လို့သာပဲအထဲမှာတော့လောင်နေပြီအဲ့ဒါလေးကိုပြောလိုက်တယ်ဥပစာလာက นาบาลกอลกายิตะคูลงมาอาดิปิรอตวินไล่ลุหลองนี่เดจิ๊กๆๆๆเนี่ยหาละต่ายแม่ไข่แม่ตั้มแม่เผ็ดแม่ลุแม่เย่แม่ดิโลเรตวินไล่ปิรอพ้วยบ่ก็มีหลองดุโลผิดนี่เดกบากวยแม้นน่ะนบีชอกดาละดีต่ายแม่บ่อตุระนัมเมยี้เดตะจาเมนโนก็ มีหลောင်นี่ได้กองนี้กว่าเอ้อแล้วจะมิ้นโนนับพี่ก็ไม่ไล่หลบบันเจ่ญิ้นไล่ตะละกะลงมาต่งลงนี่เดตะละกะลงมาโคฤทธะนี่เดตะละกะลงมาก้วฤทธะนี่เดตะละกะลงมาตวินไล่หลบหลောင်นี่เดโลกะยะตะบ้อก็เป็นน้ำမျိုးเปี่ยว อะไรกันมาลีกาตะบลกอเปสลิตอตะบลกอลกายิตะคูลงมาเปสลิตอดอมีหลอหลองนี่เด้หลองบิบามีเอฟเวมีเนี่ยไม่ดูတော့บามีหลองตะโหลหลองยะ တော်ပြီးလာရင်ပင်သေးသေးလေးတော့ခြံထားဟေးကြီးကြီးကြီးလောင်မယ်လို့မိကရွေးလောင်သလားမရှိပါဘူးကြီးကြီးကြီးလောင်မယ်အပင်ပေါက်ကလေးတွေမလောင်ဘူးမိကရွေးသေးလားမရှိပါဘူးအေးပြိတ္တိုင်နော်ဘောင်းတော်တော်ဝိုက်ဖြစ်သွားတာတော်ပြီးလောင်တဲ့အတိုင်းမင်းတလေး East to Syria နော် Syria နော်အီရတ်တို့ အဖဂန်တို့တဝဲမှာဖြစ်နေတာတော်မီလောင်တဲ့အတိုင်းပဲပြည့်ဟေလို့အမိတ်ပေးတဲ့လူကောင်းကြီးတွေကသူတို့အိမ်တွေကနေသူတို့အမိတ်ပေးတာတရားဟောမှာကြီးတာမသိဘူးစစ်သားတွေအများကြီးတည်ကြတယ်အရသားတွေကပိုးသေးတယ်မဟုတ်လားတော်မီလို့လောင်နေတာနော်ကမ္ဘာမှာစစ်ဖြစ်သွားတယ်အဲ့တော့အားလုံးသောတော်တော်ကောင်းနေ ကဘာလောကကိုဘုရားတနေ့ဘယ်နှကြိမ်ကြီးမြေတအောင်ကြီးကြားရအောင်နားထောင်ဥပ္ပဆာလာလို့ရှောင်းတန်းအောင်ရှောင်းနေတအောင်နေဥပ္ပဆာလာကလက်ဆင်ကောင်းကောင်းပေးတာအနုထူလန်ဤသဗ္ဗသောဆိုတဲ့အတိုင်းနော်အကောင်ကြီးကြီးအကောင်သေးသေးအကောင်လုံးခံရ အပင်ကြီးကြီးပင်သေးသေးအကုန်လုံးခံရအရှိလေတိုင်းရဲ့နောက်ဖက်ဘမ်းမောင်ရှောင်အောင်တွန်းလောင်မယ်
အနောက်လေတန်းရဲ့ရှိဖက်အကုန်လုံးတွန်းလောင်းတဲ့ဒီလိုပဲမဟုတ်လားတင်းနေကမကြီးမှာတွန်းပြီးလောင်းတယ်လို့လောင်းနေတဲ့နေရာတွေခမ်းမြန်းများရှိတယ်သတိထားဒါပါလာကလည်းကာကြီးတကူလုံးမှာဘေးစံလီတော်လျံတပြောင်းပြောင်းတွန်းပြီးလို့တောင်းလောင်းလို့နေနေကြပြီ သာသမတောကြောင့်ယထယသမိနိဗ္ဗာန်ရဲ့ခြင်းနိဗ္ဗာန်မှာပိစလိတံဓမ္မိဗမလောင်ကျွမ်းနေဆိုတာနတ္ထိတဇောတစီမရှိပဲဘူးသာသမတောကြောင့်တထတသမိနိဗ္ဗာန်နေမိတစ္ဆရဘာငြိမ်းချမ်းနေတဲ့နိဗ္ဗာန်၌သာလျင်မိပနပတစ္ဆရဘာသာမိတဲ့ငြိမ်းချမ်းနေတဲ့နိဗ္ဗာန်၌သာလျင် သူလည်းမပါငါလည်းမရှိဇာတိလည်းကင်းစရာရှင်၍နာခြင်းမဝင်သိခြင်းလည်းမရှိတဲ့ဣတိကြီးကြီးအလုံးကုန်ကိန်းခံဆိုင်တဲ့ဖြင့်ငြိမ်းချမ်းလိုက်ပါတဲ့နိဗ္ဗာန်ရဲ့အနည်းအစီတည်းမှာဟံငါတိရမမိမွေးလျော်နေချိုင်ကြောပိုက်၍နေတယ် လောကရဲ့မှာတော့ငါမကြိုက်ဘူးနိဗ္ဗာန်မှာပဲငါပျော်မွေ့နေတယ်လို့ဥပ္ပဆာလာတိတိဘေကုဏီဥပ္ပဆာလာတိတိဘေကုဏီကမာရသမမင်းအဝဇ္ဇကရုဏာရှိတာမေတ္တာအပြည့်မင်ကြတော့မူလိုက်ပါပဲတည်းဥပ္ပဆာလာပြောတဲ့လောကသဘောပြိတ္တာရဲ့ဘယ်နှမျိုးလဲ တလောကလုံးမှာတလောကလုံးမှာနံပါတ်1တလောကလုံးမှာနံပါတ်3တလောကလုံးမှာအတွင်းလိုက်လို့လောင်းတယ်နံပါတ်4တလောကလုံးမှာအဲ့ဒါကြောင့်ငြင်းချမ်းချမ်းတော်တော်နိဗ္ဗာန်နဲ့စိတ်ဝင်စားလို့ပဲနေလိုက်တော့မယ်နော် ဒီလိုအာဇာနည်မိမ့်မှာကိုမာနဖျားယောင်းလို့ရရဲ့လားမာနကလက်မြောက်ချီမြောက်ပြီးတော့ငါဖျားယောင်းလို့မရဘူးတကယ်ယဟန္တာငါပြန်မပဲကောင်းမယ်ဆိုပြီးတော့သူလွတ်ထားတဲ့အယောင်ဒီကိုမှိတ်လိုက်အတော်တော်ကြီးတဲ့အယောင်ဒီလည်းပြောက်မောင်ကြီးလည်းကြသွားရမာနလည်းပြောက်ရောပြေးရောမာနပြေးသွားတော့မှဥပ္ပဆာလာကငါမနဲ့ ကိုနာကြီးကထိုင်တာအခုညပဲအချိန်ရောက်ပြီလေလို့နိုင်ကြီးတော့ဟာကိုနာကြီးဆယ်မိနစ်အိုဘာတိုင်ဖြစ်ပြီငါလည်းပြန်ပါပဲဥပ္ပဆာလာသဘေကလေးပိုက်ပြီးတော့ပြန်ရင်ဘုန်းကြီးတို့လည်းကတော်ပွဲလေးသိမ့်ပြီးတော့ပြန်ပြီပေါ့ဗျာဥပ္ပဆာလာထုံးကိုအားလုံးလိုက်နာကျင့်သုံးနိုင်ကြပါစေလို့တတ်တွန်းပါတယ်ခိုင်အားလုံးအမြဝေပြီးတော့ပြီးကြရအောင်လိုက်စို့ ဣဒံမေပုန်ညံဣဒံမေပုန်ညံဗောရိညာနတ္တဗောရိညာနတ္တပိစယံပိစယံဟောတုဟောတုအရှင်ဘုရားရှင်ဘုရားမြတ်တိတော်တို့ဤမြတ်တိတော်တို့ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာဤကောင်းမှုသည် ဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်ဖို့ကို32ပုံရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြ ဝင်ငှပါကုန်၏ဝင်ငှပါကုန်၏တော်တော်များစွာတော်တော်များစွာတတဝါတို့သည်တတဝါတို့သည်ဤကောင်းမှုကိုဤကောင်းမှုကိုချမ်းသာကြ၍ချမ်းသာကြ၍အမြရာ၍အမြရာ၍ဝမ်းသာကြသည်ဝမ်းသာကြသည်ချမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသော
Kuda Amya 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 Yura Muja Vagonga Kuda Amya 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 Yura Muja Vagonga Kuda Amya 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 Yura Muja Vagonga ยะนี่เตียนาเบยตะอะปองมาเนเซ่นะเต็งนะตองตะช่องเนยะเนเซ่นะเต็งตะตองนะช่องจะยาสิบาเรอะลองตารุกวะขะญาตารุตารุ อาลันโตเตยาจิกินตุรโธเถมะขะเหมยะนี่สุสุปองธรรมปูชาเตยา43จ่อยาชิบาจองอาลันโตตุรโธเถมตุรโธกองอปองตุกองจีนุหมอตารุขอนัยจะบาพี่ขะเหมยะอาลุตารุตารุ
နော်တို့သတ္တလာပင်ဆယ်ရက်နေ့မှာလဲတေဝန်လူမျိုးမြို့မှာဈေးကြီးမှာဆရာတော်ဖရာကတရက်တရားဟောချင်းမြင့်ပါပြီပါတယ်ခင်ဗျာ